patma osong ni le mi gun chono phi cha chin na ka lo mye song se kan kwe lan shao le a kwe ma pa shi de u thing lin ye mi gun phi ba le u thing lin ga ni mi tha de a che de le che shi ba le long wa yi chan da ya me nyin cha yi de lo ya ma le si bi shang dai na li de lo pai yin ya de go be lo pyan ni thai nai ma le ငင်းချေးရအောင်အမြန်လုပ်ပေးပါလို့တောင်းပန်အခုကြီးတောင်းချင်ပါတယ်တိုင်းပြည်မှာမြေပေါ်မြောက်တရားစာရတွေမရှိတော့ဘူးအခွင့်အရေးပဲကြံနေပါတယ်အဲ့ဒါကိုလည်းသတိပြုပေးပါလို့မေခွန်းနဲ့အချက်ပြုချက်ပို့ထားပါတယ်အခုလိုကျွန်တော်တို့ကချင်ပြည်တွေကိုရောက်ရှိလာတဲ့လမ်းလျှောက်အဖွဲ့ကဥထိန်လေးကိုကျေးဇူးတင်တယ်အေယာဝတီဆိုတာတမိုင်းကျောင်းနဲ့လာတာဖြစ်ပါတယ်မြန်မာနိုင်ငံမှာ စာပြီးမြချခံတဲ့နေရာကနေပင်လယ်ထဲအထိစီးပင်သွားတဲ့တခုတီးတော့မြစ်ကြီးဖြစ်ပါတယ်။တမိုင်းချောင်းမှာမြမတမိုင်းမှာအရေးပါတဲ့မြစ်တစ်စင်းဖြစ်ပါတယ်။ကျွန်တော်အရင်ကငယ်ငယ်တုန်းကတင်ခဲ့တဲ့မြမတမိုင်းတွေမှာတွေ့နိုင်ပါတယ်။အေယာဝတီမြို့တစ်လျှောက်မှာကျွန်တော်မြန်မာနိုင်ငံသားတွေဘယ်လိုနေထိုင်ခဲ့တယ်လဲဘယ်လိုဖုန်ဖြိုးတက်ခဲ့တယ်လဲဆိုတာအချင်းရှားပါ။ဒါကြောင့်မလို့အခ
ီလေးရောက်ဒီကိစ္စကိုအခုလို့ချီပီနေတဲ့လမ်းလျှောက်ပြီးလာတဲ့အဖွဲ့ကိုလည်းကျေးဇူးတင်ကြောင်းပြောကြားလို့လည်းဆက်လက်ပြီးမှလည်းကျွန်တော်တို့ဝိုင်းဝန်းကာကွယ်ဖို့လိုအပ်ပါတယ်ဒီနေ့ကဒီမှာရောက်လာတဲ့ကျွန်တော်တို့တရုတ်နိုင်ငံကမိတ်ဆွေတယောက်ကကျွန်တော်တို့ကသူကဟိုနောက်ပြောင်းလာရှိပါတယ်အာအေယောဒီကိုကန့်ကွက်တဲ့အထက်မှာမင်းလေးပါလေလို့သူကကျွန်တော်ကိုပြောတယ်ကျွန်တော်သူ့ကိုပြောတယ်မြစ်ဆုံအစားအခြားတနေရာကျွန်တော်တို့ခြာထားပြီးဖြစ်ပါတယ်လို့ကျွန်တော်ပြောထားပြီးဖြစ်ပါတယ်အဲ့တော့အခုကိုထိန်လေးရဲ့မိဘုံကိုဖြေရမယ်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့တိုင်းဒေသများအားလုံးကတခြားနိုင်ငံကလည်းဒီချက်ကျွန်တော်အထင်ပေါ့လေကိုယ့်ရဲ့ဒေသကိုယ့်ရဲ့ရက်ရွာကိုခင်ပွေတဲ့နေရာမှာအင်မတန်ပြင်းထန်ပါလေတခြားနိုင်ငံကိုတခြားဒေသကိုမပြောနဲ့ရက်ွက်တခုချက်မှာဟိုဘက်ရက်ွက်ဒီဘက်ရက်ွက်ပြောင်းဖို့တောင်မှကျွန်တော်ဝင်နေကြတာကျွန်တော်ကအဲ့တော့အခုကမတက်တာလို့ကျွန်တော်ကချောင်းတင်းနေရတာဖြစ်ပါလေဒီလိုချောင်းတင်းပြီးနေရတဲ့ခါမှာလူတိုင်းရဲ့ဆန္ဒကတကယ်ကိုအိပ်ပြတ်ခြင်းနဲ့ဆန္ဒရှိပါလေအခုဒီမှာပဲကျွန်တော်အသက်85နှစ်အရွယ်ရှိတဲ့ကချင်အမေနာမည်တော့ပေါ်ပြမထားပါဘူးအနေနဲ့အမေကြီးအဖွာနော်သူကစာပြီးပြီးကျွန်တော်တို့ကိုအကြောင်းကြားထားပါတယ်ကချင်တို့ရေးထားတဲ့အထက်မှာဘယ်အချိန်မှအိမ်ပြန်ရမလဲဆိုတာကိုသူတို့အနေနဲ့လည်းမျှော်လင့်နေတဲ့အကြောင်းအိမ်ပြန်ခြင်းတဲ့အကြောင်းသို့တော်လည်းပဲလုံခြုံစိတ်ချစွာနဲ့ပြန်ခြင်းတဲ့အကြောင်းအခုလိုအခြေအနေမျိုးမှာလုံခြုံစိတ်ချစွာအိမ်ပြန်နိုင်ဖို့အတွက်အမြဲတမ်းဆုတောင်းနေတယ်လို့စာရစောင်းပေးဖို့ပါတယ်ဒါလည်းကျေးဇူးတင်တယ်အဲ့တော့ကျွန်တော်ကိုထင်းလေးရဲ့မိဘုံကိုဖြေရမယ်ဆိုရင် PIO နဲ့မြန်မာနိုင်ငံအစိုးရများကလည်းဒီအခုလိုချက်ပြေးသွင်းဆောင်နေတဲ့ဒီလိုလူတို့များကိုအိမ်အမြန်ပြန်နိုင်အောင်ဆန္ဒရှိပါတယ်လွန်ခဲ့တဲ့မြစ်ချနာအစည်းအဝေးတွေမှာကျွန်တော်ဆုံးဖြတ်ချက်ရှိတော်လည်းပဲလက်တွေ့အရာကျွန်တော်မလုပ်နိုင်သေးဘူးဘယ်အချိန်ပြန်ရမလဲလို့ပြောရတာခက်ပါလေဒါပေမဲ့တကယ်ကိုပဲဒီကျွန်တော်ရဲ့အေးအေးချမ်းချမ်းနဲ့လုံခြုံစိတ်ချစွာပြန်နိုင်ဖို့အရေးကြီးတယ်ကျွန်တော်ကစူးစမ်းနေတယ်လုံးဝအေးချမ်းသာရမယ့်ငြိမ်းချမ်းရေးဘယ်တော့ရမလဲဆိုတာလည်းအစိုးရနဲ့လက်လိုက်တိုင်းကော်လာရေးအဖွဲ့တွေမှာတာဝန်ရှိတယ်လို့မမယူဆစေဘူးပြည်သူလူထုတရားလုံးမှာလည်းတာဝန်ရှိပါတယ်အခုလည်းအားလုံးဝင်ပြီးစူးစမ်းနေကြတာကျွန်တော်တွေ့ရပါတယ်ကျွန်တော်မြန်မာနိုင်ငံ1948ခုနှစ်ကနေစပြီးလွတ်လပ်ရေးရခဲ့တာငြိမ်းချမ်းပြည်လားလို့ပြောရင်မငြိမ်းချမ်းသေးဘူးစူးစမ်းနေပါတယ်ဒါကြောင့်မလို့လုံးဝငြိမ်းချမ်းတာရတဲ့အနေအထားရောက်ဖို့ကတော့ဘယ်အချိန်မှရောက်မလဲဆိုတာကျွန်တော်တို့အားလုံးကဘလို့နားလေတယ်ဘလို့ကျွန်တော်စူးစမ်းနေရတဲ့ဆိုတဲ့အပေါ်မှာမူတည်ပါတယ်ငင်းချင်ရရအောင်အမြန်လုပ်ပေးပါလို့တောင်းဆိုချက်ကိုကျွန်တော်ကတော့တကယ်ပဲဟိုတကယ်လုပ်မယ်ဆိုတာကိုဒီနေ့အားလုံးရဲ့အချိန်မှာ
ပြောချင်ပါတယ်မိဘမိယောက်တန်ဆာတာပစ္စည်းတွေအခွင့်ကြီးပဲကြံလာပြီလို့ပြောတာကျွန်တော်တို့လက်ခံနိုင်ပါတယ်ကျွန်တော်တို့ကချင်းဒီအမှုပညာသမားတွေကိုကျွန်တော်အမြဲတမ်းပြောပါတယ်ဟုတ်အရင်တုန်းကတချင်းတွေနဲ့အခုနောက်ပိုင်းတချင်းတွေတော်တော်ကွာတယ်ကျွန်တော်ကချင်းတချင်းတွေမှာဟုတ်အရင်တုန်းကဟိုကျွန်တော်တို့နာမည်ကြီးဆိုတော်တယ်ပေါ့နော်အများကြီးတယ်သူတို့ရေးတဲ့တချင်းတွေမှာဘာတွေပါတယ်ဆိုတော့အာကျွန်တော်တို့ရဲ့တချင်းတောင်သားဟာတိတ်လှပါလေတဲ့ဟိုစိတ်ညွန့်ညွန့်နဲ့ပေါ့နော်တောင်သားကြီးတွေကလည်းတိတ်လှတယ်လို့ရေးတယ်အခုနောက်ပိုင်းတချင်းတွေမှာပါသွားတယ်ဆိုတော့ဟာတရားစားရနေမရှိတော့ဘူးတဲ့တင့်လည်းမရှိတော့ဘူးကြောက်လည်းကုန်သွားပြီရေးပါလေနောက်နေပြီစသည်ဖြင့်ဒါအမြဲတမ်းကျွန်တော်တို့တတိပေးနေပါလေအဲ့တော့အခုကျွန်တော်တို့ကြွားနေတဲ့ process တွေအားလုံးမှာကျွန်တော်တို့ကြိုးစားနေတယ်ကချင်ပြည်နယ်ကမကတနိုင်ငံလုံးမှာရှိတဲ့တရားစတာပစ္စည်းတွေတရားစတာလို့ပြောတဲ့ခါမှာခုနကျွန်တော်တို့ပြောတဲ့အရာဝတီလည်းပါတယ်ရှင်းတွင်လည်းပါတယ်เนาะအဲ့တော့တရားစတာလို့ပြောရင်ကျွန်တော်တို့ရဲ့ဟိုတားကောင်းလေးเนาะတရိษံလေးလေးဟိုအခုံပါတယ်ဒါလေးကိုကျွန်တော်တို့ကနိုင်ငံတော်အစိုးရကလည်းစီမံကိန်းချနေတယ်ကျွန်တော်တို့ NCCT ကလုပ်နေတဲ့အစီအစဉ်တွေမှာလည်းပါပါတယ်ဒါကြောင့်မလို့အခုအချိန်မှာဒီလိုအခက်အခဲကြုံတွေ့နေတာလည်းကျွန်တော်တို့အနေနဲ့ကြိုးစားနေပါတယ်လို့ဖြစ်ရှင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကချင်လို့ရေးထားတာဖြစ်တဲ့ကြောင့်မလို့ကျွန်တော်ကချင်လို့ပြောချင်ပါတယ်စံတန်တာကစံကော US to Asia လို့ရှင်တဲ့အစိုးရအကောင့်နာမြန်မုန်တနာမတူဟာဘော့အနေကဒုံလာနာငါနာကာစတီနီดูว่าไอ้คนมีชาสนะเจริญ US มุ่งกันได้ตัวใช่ด้วยกรุมชาพี่นามาตัวชายนี่ไอ้ US มุ่งกันได้ชายก็อันนี้ความเลยอันที่ลำนี้เพื่อนี่จะมาในคนนะส่วนต้นได้ลดลงไงนี่จะในคนนะหน้าต้นได้ลดลงไงนี่เพื่อชาสนะลงนำตัวเลยလခေါင်းသာကြာတဲ့ညအန်ဒီကတော့ငါမပြစ်မစားနေတဲ့အခြေအရှိတဲ့တင်မနဲ့လမ်းသာစက်လုံးနာမတူဆက်နေတယ်ဒါမျိုးကြောင့်အဲကရုံစားဖြစ်မှုရှိတဲ့ကောလည်းငါတင်မနဲ့လမ်းစက်လုံးလေးမနာကရုံစားဖြစ်တော့တာစက်လုံးနာငါနာကစီချက်တဲ့အန်ဒီလမ်းဖက်ကလေးမတပြားငါနေမွေမယဲလာမတပြားနာနန်းချင်းမအန်ဒီတစ်ချီကကြော်လေးနာမဆုံတာอันเดียวมึงดังจริงกับข้อจะขึ้นเส้นทั่วใช่ไหมแล้วจุ่มมีตัวก็อันเนี้ยมึงดังทั่วไอ้แต่เดี๋ยวกับข้อจะขึ้นเส้นทั่วเมื่อไหร่พังยูกรู้ไม่ลำนี่ joint monitoring นู่นมึงได้ก็ไอ้ช่างน้ำใหญ่ช่างน้ำหนาฉันได้ช่างน้ำไม่ไหวละฉันได้ไปสอดสกัดมันนี่งานะสุดไหนเลยมึงได้นี่ก็อันเดียวกับรู้ไม่ลำอันเดียวไม่สับไม่สายก็ลอยลำเลยไอ้แต่นี่อันเดียวกรุ๊ปพี่ไอ้พวกเช่นนั้นเลยจากกรุ๊ปพวกชาวกรุ๊ปพี่เนี่ยเออสนับสนุนนักชาวกรุ๊ปพี่เนี่ยอมดงชาวพี่เนี่ยแล้วที่มึงอันเดียวแบบมาการมีคนมีจิตศักดิ์คนนั้นไอ้เตียงมาในลำคนนั้นกรุ๊ปมีจิตโดยอย่างนั้นมาดูกาสติลัวไอ้มันนะสุดดังอยู่ไอ้ตาสานนั่นเองก็จอยมอนิทิงก็กระเจี๊ยดรำอธิวรมาเลยตาตาจุดท่ากระเจี๊ยดรำอธิวรมาเลยตาအခုကချင်လူမင်းနဲ့မေကွန်းထဲမှာစောင့်ကြည့်ရစ်နေကြဘလို့အကျိုးထိရောက်နိုင်မလဲလို့မေးထားပါလေအခုကျွန်တော်တနိုင်ငံလုံးတစ်ခါရစေရေးချုပ်ဆိုတဲ့အခါမှာအရေးကြီးတဲ့အခန်းနှစ်ခန်းပါပါတယ်ဂျာကာလအစီအစဉ်လို့ကျွန်တော်ကပြောနေတယ်ကျွန်တော်ပြောနေတဲ့ NCCG ကပြောတဲ့ဂျာကာလဆိုတာကတနိုင်ငံလုံးတစ်ခါရစေရေးစာချုပ်ချုပ်ဆိုပြီးတဲ့အချိန်ကနေစပြီးတော့နိုင်ငံရေးအဖြစ်ထွက်လာတဲ့အချိန်ပေါ့အခုကျွန်တော်အားလုံးသိနေတာကတော့ဟိုအစည်းအဝေးကြီးတစ်ခုပေါ့ပင်လုံတဲ့တို့တော့အဲ့ဒီမှာအဖြေတစ်ခုထွက်လာမယ်အပြစ်ခရဆိုင်စာချုပ်ချုပ်တဲ့အချိန်ကနေအဖြေတစ်ခုရရှိတဲ့အချိန်ကာလကိုကျွန်တော် NCCT ကဂျာကာလလို့သတ်မှတ်တယ်ဒီဂျာကာလဟာကျွန်တော်တို့အနေနဲ့မထိမ့်သိမ့်တတ်လို့ရှိရင်ဆိုးကျိုးတွေဖြစ်လာနိုင်တယ်လို့အစိုးရကစိုးရိမ်ဖို့ပါလေကျွန်တော်တို့တိုင်းနာရတဲ့တိုင်းအဖွဲ့တွေကလည်းဒီကြားကာလမှာကျွန်တော်တို့ဟာကျွန်တော်တို့ရဲ့အခွင့်အရေးများကိုမတောင်းဆိုနိုင်မဲနဲ့တဖြည်းဖြည်းနဲ့ပပောက်သွားမှာကိုစိုးရိမ်နေတယ်။ဒါကြောင့်မို့လို့ဒီဟာကိုကျွန်တော်ကဖြည့်ရှင်းနိုင်ဖို့အတွက် joint monitoring လို့ခေါ်တဲ့အပြန်အလှန်စောင့်ကြည့်နိုင်တဲ့ပူးတွဲစောင့်ကြည့်ရေးစနစ်တစ်ခုကိုကျွန်တော်ညှိနှိုင်းနေတာဖြစ်ပါလေ။ကျွန်တော်တို့ဒီလိုဒီစောင့်တဲ့အခါမှာပြည်နယ်အဆင့်တွေမှာမြို့နယ်အဆင့်တွေမှာတနိုင်ငံလုံးအဆင့်တွေမှာကျွန်တော်
joint monitoring ကျွန်တော်လုပ်တော့မှာဖြစ်ပါတယ်လက်တွေ့မှာဘယ်လိုချိန်ရောက်ကလေးလို့မေးရင်လက်တွေ့မှာချိန်ရောက်ဖို့ကကျွန်တော်တို့ရဲ့ဖွဲ့စည်းမှုအနေထားတစ်ဖက်နဲ့တစ်ဖက်နားလည်မှုတွေအရေးကြီးပါတယ်ခုနကပဲကျွန်တော်ဒီမှာလူစုကိုကျွန်တော်ကအော်တိုဘာလာမနေ့ကအော်တိုဘာလာ၁၀နှစ်ကျွန်တော်တို့ရဲ့သဘောတူထားတဲ့အချက်၁၈ချက်ကိုဝေမျှထားဝေဝင်ထားပြီးတာဖြစ်ပါတယ် joint monitoring ကိုပြောတဲ့အခါမှာအစိုးရနဲ့တိုင်းသားလက်နက်ကိုင်တစ်ဖွဲ့ကပဲလုပ်တဲ့ကိစ္စမဟုတ်ပါဘူး။ဤလိုလူထုတရားလုံးကဆီရဆူများကပါဝင်ပြီးဆောင်ရွက်ဖို့လိုပါတယ်။ကျွန်တော်တို့တိုင်းသားလက်နက်ကိုင်တွေကပြောရင်ကျွန်တော်တို့ကတရားတယ်လို့ပြောမှာပဲ။အဲကျွန်တော်တို့အရင်စပြစ်တာမဟုတ်ဘူး။သူတို့ကအရင်လာပြီးချောင်းပစ်တာလေ။ကျွန်တော်တို့ပြောမှာပဲ။အဲ့တော့ဒီဟာကဒီကေမန္တလာမမှန်ဘူးလားဆိုတာလူထုက
လူချို့ရဲ့အတည်ပြုမှုလူချို့ရဲ့စောင့်ကြည့်မှုကအရေးကြီးပါလေဒါကြောင့်မလို့ပူးတွဲစောင့်ကြည့်ရစ်စ်နဲ့ဟာအောင်မြင်နိုင်ဖို့အတွက်လူချို့တရားလုံးကပါဝင်ပါလို့ဒီကနေ့ကျွန်တော်တို့ဒီလူချို့အစည်းအဝေးမှာခုနတရားဦးနဲ့မြန်မာနိုင်ငံအစိုးရရဲ့ကိုယ်စီလှယ်များတဘောတူထားတဲ့အချက်၁၈ချက်ကိုကျွန်တော်တို့အားလုံးကိုဝေငှပေးတာဖြစ်တယ်လို့ဖြေချချင်ပါတယ်ကဆန်းနိုင်ပြီပေါ့မြန်အစိုးရထောင်ရုံအိမ်မျိုးစော့ငါအိုက်ကွန်းတထိုင်ရမယံထိုင်ရလီဒီမှာမေးထားတာကတော့အစိုးရအချုပ်ထောင်ထဲမှာတဲ့ကျော်တို့ရဲ့ကျော်တို့ကချင်လို့ဆိုမျိုးစော့ပေါ့နော်ဟိုမျိုးချစ်ပုဂ္ဂိုလ်များဗေနယောက်များဟိုထောင်ထဲမှာကြာနေပါကြလေဘယ်လိုကာကွယ်မှုပေးကြလဲထောင်ဆိုတော့လူအမျိုးမျိုးရောက်တဲ့နေရာပေါ့နော်ဒါပေမဲ့နိုင်ငံသားတွေကတော့အလုံးမျိုးချစ်တဲ့ပုဂ္ဂိုလ်တွေပဲဖြစ်တယ်လို့ခရယောကယုံကြည်တယ်။ထောင်ချတဲ့လူကမျိုးမချစ်ဘူး။ထောင်မချတဲ့လူကမျိုးချစ်တယ်လို့မရှိနိုင်ပါဘူး။မြန်မာနိုင်ငံမှာအရင်တုန်းကထောင်ချတဲ့လူတွေနာမည်ကောင်းရရလာတာ။အဲ့တော့ထောင်ချတဲ့လူတွေကမျိုးချစ်တယ်လို့အပေါ်ရန်ကျွန်တော်ကယူဆလို့ရတာပေါ့နော်။ထောင်ထဲမှာတော့မျိုးချစ်တဲ့လူရောဟိုမူရစီဝါသုံးဆဲတဲ့လူရောပြည့်မှုကျွလို့နဲ့လူရောအလုံးရှိပါလေ။ကျွန်တော်တို့စူးစမ်းရမှာကဘယ်လိုကြီးလဲဖြစ်ဖြစ်ထောင်ချနေတဲ့လူတွေဟာတရားမျှတမှုနဲ့မှန်ကန်မှုနော်တရားမျှတတဲ့တရားစီရင်ရှိဖို့စူးစမ်းနေပါလေဒုတိယအချက်အနေနဲ့အခုကျွန်တော်တို့အမြဲတမ်းပြောနေတာကနိုင်ငံရေးအရာထောင်ချနေတဲ့သူတွေကိုကျွန်တော်တို့ကပြောနေတာဖြစ်ပါတယ်ဒါကြောင့်ဒီကနေ့မိကုန်းကလည်းဒီဟာဖြစ်နေမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့အထူးသဖြင့်ကျွန်တော်တို့ဟိုကချင်တိုင်းဒေသများမှာကတော့နိုင်ငံရေးအမှုနဲ့ထောင်ချနေတဲ့ပုဂ္ဂိုလ်များတိတ်မရှိဘူးလို့ကျွန်တော်ထင်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကပါတီနိုင်ငံရေးနဲ့မြို့ပေါ်နိုင်ငံရေးမှာတိတ်မလုပ်ဘဲနဲ့ကျွန်တော်ရဲ့အမျိုးသားအခြေခံတဲ့ဒီတော်လှန်ရေးအဖွဲ့အစည်းတွေမှာပုံပြီးမှဝေရောက်နေတဲ့အတွက်ကြောင့်မို့လို့ထောင်ထဲမှာတော့ဟိုမြို့ချစ်ပုဂ္ဂိုလ်လို့မပြောဘဲနဲ့နိုင်ငံရေးအမှုနဲ့ထောင်ချနေတဲ့ပုဂ္ဂိုလ်များငဲပါလေ။တို့တော်လည်းပဲတိုက်ပွဲတွေမှာဖမ်းမိတဲ့ကျွန်တော်ရဲ့ဝန်ထမ်းတွေအခြားသောကိစ္စများနဲ့ထောင်ချနေတဲ့ကချင်တိုင်းသားများအများအပြားရှိပါတယ်ကချင်ပြည်နယ်သားများရှိပါတယ်ဒီကိစ္စကလည်းကျွန်တော်ဆွေးနွေးနေစဖြစ်တယ်ဘယ်လိုကာကွယ်ရမလဲလို့ပြောတာကထောင်မချအောင်ကာကွယ်ရတိုက်ခတ်ပါတယ်ထောင်ချတဲ့အခါမှာတရားမျှတဲ့ဤနဲ့ပြန်လည်လွတ်မြောက်လာဖို့အကြီးကထားပြီးကျွန်တော်ဆွေးနွေးနေပါတယ်လို့ဖြေချလိုပါတယ်ဂျင်းခေါ်ခုဆိုင်လိုက်ကဆိုင်ကဲခုန်ကလည်းဆန်တဲ့တဲ့အန်တဲကချင်းကမန်ခန်းမပြင်းတဲ့ထမိဝါဆောင်လုံးငါဆိုင်ချင်းကူကလာခလေးဆောင်လုံးကုန်းဒါအင်းဆော့အစ်ထားအမကျော်လေးကုန်းဒါ PIO UNFC NCCT ခုနမိ UI ကုန်းငါအမကျော်လေးကုန်းအခုမင်းရဲ့မိကုန်းကနိုင်ငံတကာပါဝင်ပတ်သက်မှုမင်းထားတဲ့မိကုန်းဖြစ်ပါလေကျွန်တော်တို့2023 February လောက်ကနေစပြီးကျွန်တော်နိုင်ငံတကာကိုဖိတ်ခေါ်တဲ့အခါမှာအကြီးကအနေနဲ့တရုတ်ပြည်သူ့သမ္မတနိုင်ငံနဲ့ UN, US, UK ကိုကျွန်တော်ဖိတ်ခေါ်တာဖြစ်ပါတယ်။အဲ့တော့အခုကျွန်တော်တို့ KIO နဲ့မြန်မာနိုင်ငံအစိုးရရဲ့ဆွေးနွေးပွဲဒီမှာ UN ကိုယ်စားလှယ်များနဲ့တရုတ်ကိုယ်စားလှယ်များကတော့တောက်လျှောက်ပါဝင်နေရှိပါတယ်။ကျွန်တော်တို့အင်းကြီးချင်းနိုင်ငံတချို့ပါဝင်ဖို့ဆန္ဒရှိတော်လည်းပဲကျွန်တော်တို့ဟာပါဝင်ခြင်းချင်းအရေးကြက်ကိုကျွန်တော်တုံ့တက်ဖို့လိုပါလေပြီးတော့ဘယ်အချိန်မှာဘယ်သူကပါဝင်တင်တယ်ဆိုတဲ့ timing ကလည်းအရေးကြီးပါလေအထူးသဖြင့်ကျွန်တော်တရုတ်နိုင်ငံကိုဖိတ်ခေါ်ရတဲ့အကြောင်းကတော့အခုကျွန်တော်တို့ဖြစ်နေတဲ့တိုက်ပွဲတွေအားလုံးဒီဘက်ဟာတရုတ်နိုင်ငံငယ်စားနဲ့ညှိစက်တဲ့နေရာမှာဖြစ်ပွားနေတဲ့တိုက်ပွဲတွေဖြစ်ပါလေ
다시 한번 논로세 루아체 이야 저노가 띠오 비도 담으라 냉난고 저노가 피코야 제피 바레 대칭칭마 루아 라루시니 대개베 저노 루아 데노 유사이 때사이야 냠마링야 소야 냠하고 저노 띠비아 수이니디로 아롱고 피코고 아시신 시바레 UNFC가 래 디로 신사체 대시들로 NCCT마 래 저노의 힙봉 청세조 자래 아구, 나 매걸 넣고 가러. 저, 애들, 애니네, 여우라에, 미군고 이 피밤에, 빈지나, 차 강성, 양가, 세비 피밤에, 란샤 강성, 우디하가 니마, 미래 미군 피밤에, 루지 미냐, 그냐, 보조, 그냥이쿠아나야라라이쿠스소야하아나루타라라띠진바레진노네에디메군베띠진디라레또미워레부두구미야말레무디무시라라다비메전루뿅네나가 내마내냐마타고야내서시쿤네룰라이야라네아롱가비당수세만내자래저노그친기네소야예녹벤쿤되게고안야이야페레로저노병동다다자모르네타고쿤네 BGF 소래시생고저노수위래카마냉양강성대초가아이농가아나뚱야래애장고병조래 내마내가마파디선디모그레신스니진동태보레마아옹년도아나땡야레에디강상가저노비시위만교레저노도고병미려베니야마마아옹년다레베타이마베디네마마아옹년다레저노그친디네마아비아지아옹년에에이치마그친디네아소야야녹바이크미하고저노병동다지아옹에디치마대초원지타나리에녹바이크인하고 我不我说呀，我你难想嘛，对不对？这开始骗人去了。哎，到今年这个恐怖嘛，奥米，等哪一年弄不？啊，那等不落阿得啦，就只能够个没的，啊，骗不给我。只能够这趟过呀，过上年过年，啊，别看要生意，生生意咋就落笔的看嘛，十块钱没加了。大家我这看的米的啊，就只能够没的嘞。啊，那可不嘛。 奥秘的家嘞，这个差不多的呢，是吧？好的，这个都比原来哎，人家讲，十块钱的奥秘给不来，就这样子，投票了。哎，到，哎，你十块钱的家嘞，起码，就是说，人家都说要，我就这样定票嘞。人家也是那几年，就是说，个亲戚有的也三大，我是那几年都票来看嘛。哎，你起码那时候就是说，那从西阿公买嘛，哦，文集的要来嘞。 他们都讲亚细基的要来了，叫侬定下来看嘛，明白哦？那他们都讲的话没有。就讲如果苏亚个，比如如出外越高，他的苏亚没好地方哦。是苏亚去的，哎哟，那越高贵呢，得来的，阿苏亚在他妈，他妈都最少，苏内娃，那汤西，阿公阿弟，叫侬表的。大家我都阿哥弟妹跟我讲，变身啥的看嘛。 阿爷侬啊，阿苏亚个咯，阿那顶嘞，哎，阿苏亚单位系列不够啦，表了。但是呢，哎，侬啊，阿苏亚个咯，阿那顶阿苏亚，撇得了就过来表了。那那趟是困难嘛，表嘞，刚上嘛咯，就那路个，是阿苏亚撇得就表了。哦，但嘞是阿苏亚撇得是吧？哎，侬啊，阿苏亚哩过来表吧嘞。阿哥阿苏亚个叫做没几样的哦，哎了。
今美国就能发台币就能，啊，我是不是要来对待他嘛？就能美币变成台币吧？嘛，这是对嘛的。